Matama, you have. မိမဆိုအဲ့လိုလုံးနေဆိုရင်ကြီးခေါင်းဝင်ဇက်ပေါ်နားနဲ့ပေါက်ထားတယ် အနောက်နေပြီးတော့လေဇက်ပေါ်နဲ့ပိုင်းလို့တခါတည်းနဲ့ပြတ်ပြီးတော့အနောက်နေတော့အိုးစားပြောမဆို3နှစ်ပိုင်းနဲ့လေခေါင်းအောင်ဆက်ပွင့်အောင်ရိုက်ချပလိုက် အမေတော့မဟုတ်ပါ တော်တော်ရုံရုံမမာဗျာဒီကလေးသေးသေးလေးတွေကသူ့ဘာတက်လို့တော့မအတလွတ်ကြီးကိုခလေးကိုအသားနာအောင်ဒီလိုမျိုးတရေခွေးနေတယ်မအားရှိပါဘူးဒီလိုလုံးနေအဲ့ဒါသူ့အဲ့လိုမျိုးသူ့မျက်နှာအဲ့လိုတရေကိုဂျိုးနဲ့ဆွဲပြီးတစ်ချက်ရိုက်ကြည့်ပါလားအရမ်းမအောက်တန်းကြတာတိလားဘာလို့လဲဆိုတော့ဒီကလေးတွေကိုဗျာကလေးတွေကဘာသိမှာလဲဒီအရွယ်ဆိုစိုးရင်လဲစိုးမယ်ဟိုဘွားဖြစ်လဲဖြစ်မှာကလေးကိုထိန်းရမှာပေါ့ကဲရင်လဲကဲမှာပေါ့ဒီကလေးတွေဘာသိလို့လဲမကြမညာမတာဗျာတော်ရုံပါနော်ဒီကိုမှတော့မသိဘူးကျွန်တော်လင်များတယ်ကြည့်အသေးတွေတို့တဆက်ဆက်တွေရတာ ခလေးထိန်းတာပါလားမသိဘူး အေးလို့မမို့ဆိုဓာတ်နဲ့ခုံမယ်တာ မင်းနာမရတော့ဘယ်လို့ အေးလို့အဲ့ဒါမျိုးကြတယ်နော်အဲ့ဒါကလေးထင်းကြောင်းလားဘာလားတော့မသိဒီဗီဒီယိုဖိုင်နဲ့တစ်ချက် share သွားပြီအဲ့ဒါမှဒီမိန်းမကိုများများတွေးမှာဟိုသူကပြောမှဆိုလို့ရှိရင်ကလေးမိဘတွေလည်းတွေးဟိုတာဝန်ရှိသူလည်းတွေးမှာအရေးယူနိုင်မှာနော်ဘာလို့ဆိုတော့အရန်သေးရဖို့ကောင်းတယ်ဒီကလေးသေးလေးတွေကဘလို့စိတ်ညူနဲ့လုံးရလည်းမသိကိုရီဆိုလို့ရှိရင်ချစ်စရာလေးနော်မိန်းကလေးတွေနော်ဟိုမတာမကြီးနော်အကောင်းဆိုတော့စောက်ခေါ့သပင်ဖုံးကြိုက်ပြီးတော့လေပါအောင်ထပ်ဆင့်ရရမှာစောက်ခေါ့သွားပြီးပါကြော်အောင်ကိုကြီးကောင်မတော်ကလည်းအကောက်မကြီးကိုဘာလုပ်ချင်လဲအောက်မှာရေးခဲ့ပြီ ကိုနိုင်ငံကိုစုပ်သွားပြီးမှတမန်နိုင်ငံကိုအာကိုတကြီးတက်လာပါတယ်ဆိုမှပဲမင်းတို့ကောင်မျိုးတွေကလိန်စားရက်တယ်ဟဟလားဟမ်နိုင်ငံကြီးကမကောင်းပါဘူးဆိုမှပဲမင်းရုပ်ကဖော်မဲလုံးရုပ်နဲ့တူတူလိုပဲဟမ်ဖော်မဲလုံးရုပ်နဲ့တူတူလိုပဲဘောလုံးမင်းလာတော့ကိုးတယ်ကွာ ဒီလူကိုကြည့်ကြငါတနာမှလာရီမှလာမကွဲရတော့မဟုတ်လေပြောမှဆိုလို့ရှိရင်ဗျာဟိုသူများဟိုပွဲစားလုပ်ပြီးတော့လိန်နာလိန်ပေါ့ခင်ဗျာအဲ့ဒီအပြည့်သိမ့်မကြီးအဲ့ဒီဇော်မဲလုံးနဲ့တူတယ်ဆိုတဲ့အပြစ်ကပူကြည့်ပါတယ်ခင်ဗျာအမပွဲစားလုပ်ပြီးလိန်နေဆိုတော့မဗျာသူကဟိုပြောမှဆိုလို့ရှိရင်နားလည်မှုပဲခင်ဗျာတရားပဲဆိုမှအခုဇော်မဲလုံးနဲ့တူတယ်ဆိုတော့ငါဇော်မဲလုံးနဲ့တူထိုးချင်တာမလို့ပါတော့ကိုရတာငါတို့ကြည့်ပြီးစိတ်တွေလည်းစိတ်နေတော့တနာဖို့တဲ့ဆိုင်ကျွန်တော်ရီပဲရီချင်တော့သူ့အဖြစ်ကိုကြည့်ပြီးဒီကောင်လည်းတူစရာရှာအဲ့ဒါတော့မင်းမူရဲ့အမေသာအပြစ်တင်နိုင်တော့တူစရာရှာဇော်မဲလုံးနဲ့မတူဟိုအချိတ်တော့ဇော်မဲလုံးနဲ့တူမင်းစောက်ကဇော်မဲလုံးနဲ့တူအကောင်ထိုးကြတာငါတနာဝရစားငါရီပဲရီချင်အဲ့ဒါတော့ပြီ ကိုနိုင်ငံကိုစုပ်သွားပြီးမှတမန်နိုင်ငံကိုအာကိုတကြီးတက်လာပါတယ်ဆိုမှပဲမင်းတို့ကောင်မျိုးတွေကလိန်စားရက်တယ်ဟဟလားဟမ်နိုင်ငံကြီးကမကောင်းပါဘူးဆိုမှပဲဟိုကကျွန်တော်တို့ဆမ်းပါတော့ကြောက်ပါတော့ဟမ်မင်းရုပ်ကဖော်မဲလုံးရုပ်နဲ့တူတူလိုပဲမဟုတ်ဘူးဟမ်ဖော်မဲလုံးရုပ်နဲ့တူတူလိုပဲဖော်မဲလုံးကိုးပါဆိုမဲလုံးမင်းအောင်လာကိုးတယ်ကွာကျွန်တော်